Okay, the camera general URDF ပေါ့နော် Unified Robot Description Format ပေါ့သူကဘာလဲဆိုတော့ robot ရဲ့ geometry နဲ့ physics အချက်လက်တွေပါတဲ့ file လေးပါပဲเนาะ robot ကိုကျွန်တော် simulation လုပ်လို့ရတယ် kinematic တွက်ချက်မှုတွေအတွက်ကောအသုံးပြုလို့ရတယ်เนาะ robot operating system မှာဒီကောင်ကအရေးကြီးတယ်เนาะ URDF model တစ်ခုကိုကိုယ်တိုင် design ရေးဆွဲပြီးမှ robot ကို simulation လုပ်ပြီးမှလက်တွေ့တိစောက်ကြတာများပါတယ်ဟုတ်ပြီဒါကြောင့် URDF အတွက်ကျွန်တော်တို့ package လေးတစ်ခုဖန်တီးပြီးတော့လေ့လာကြည့်အောင်အဲ့တော့အရင်ဆုံး package တစ်ခုဖန်တီးအောင်เนาะpackage ကဘာ package လို့ရှိမလဲဆိုတော့ဒီတစ်ခါကဲကင်းအောင်ဖြစ်တယ် ROS2 package create image simate my robot လို့ပဲနာမည်ပေးလိုက်နော် my robot သူ့ရဲ့ dependency ကဘာတွေထည့်မလဲ HACR screw ထည့်ကြည့်မယ် vis 2ထည့်မယ် state publisher ထည့်မယ်နော် joint state publisher ကဘာလဲဆိုတော့နောက်မှပြောမယ်ဗျာလောလောဆယ် URDF ကိုနားလည်မှ joint state publisher ကိုရှင်းပြလို့ရပါokay ကျွန်တော် command နေမှားနေတယ် joint state publisher เนาะpacket type ရှိရမယ်เนาะ package type image simate dependency ပေါ့เนาะ dependency ပြီးတော့ joint state publisher အပြင် robot state publisher ပါထည့် state publisher package type မဟုတ်ဘူး bell type เนาะ command တွေကအမြဲတမ်းမှားတယ် ROS1 နဲ့လည်းခဏမှားတယ် bell okay ကြာပြီcompare လုပ်လိုက်မယ် joint state publisher မရှိဘူးတဲ့เนาะ joint state publisher မရှိဘူးဆိုတော့ source home က bash rc ကိုနှိပ်လိုက်နော် joint state publisher ကို install မလုပ်ရသေးရင် sudo apt install နဲ့ install လုပ်လို့ရတယ် sudo apt install -y ROS joint state publisher joint state publisher ရရ robot state publisher လည်း install လုပ်မယ်ဟုတ်ပြီအဲ့ဒါဆိုရင် so install ရက local thread.bash ပေါ့နော်ဟုတ်ပြီဒါဆိုရင် compare လုပ်မယ်ဒါလည်းမရအောင် okay အဲ့ဒါဆိုရင်ကျွန်တော် similix မှာjoint state publisher ကို robot state publisher ကိုပြန်ဖြတ်လိုက်เนาะဟုတ်ပြီ image simate ပဲထားစီကြည့်အောင် terrain ကြည့်အောင်okayဒါကဘာဖြစ်တာလဲဆိုတော့ package xml ဝယ်ညွှန်းနေတယ်အဲ့တော့ package xml ကိုသွားမယ် package xml ဟုတ်ပြီဒီကောင်းလေးကိုကျွန်တော် h2 dependency เนาะ h2 dependency နေနဲ့သုံးမယ်ဆိုရင် control c control vစီမယ်ပဲပြန်လို့ကြည့်အောင်Gmail ရမှာတော့အဲ့ Gmail ကိုလည်းကျွန်တော်ပြင်ရအောင်အဲ့တော့ Gmail ကိုတစ်ခါလေးပဲပြင်ထားလိုက်တော့မယ်နော်ဗီဒီယိုတွေမှာခဏမှားနေလို့
control order D git config ဒါကျွန်တော် git ကို initialize လုပ်တော့ email ကိုမှားပြီးတော့ရေးထားတော့အဲ့ကောင်က package asset မှာassign လာလို့တဲ့ခါကျတော့မှားနေတာပေါ့နော်gmail.com ပေါ့နော် sorry ပြန်ရိုက်ကြည့် okay agent နဲ့ထွက်လိုက်မယ်အခုတော့ဒီကောင်ကိုကိုယ့်အကိုပဲပြင်လိုက်တော့မယ်စီပြီးပြင်ပဲ okay ရနော်runtime dependency ပြနော်အဲ့ဒါကြောင့်ကျွန်တော် bed dependency အနေနဲ့နှစ်မျိုးလုံးသုံးတဲ့ချိန်မှာတာပါနော်ဟုတ်ပြီဒါဆိုရင်ခုက joint shape publisher ရှိတယ်လို့ joint shape publisher GUI ဆိုကောင်ရှိတယ်သူကတော့ graphical user interface ကနေ control လုပ်လို့ရတဲ့ဟာပေါ့နော်ဒါနောက်မှရှင်းမယ်လောလောဆယ်တော့ကျွန်တော်တို့ URDF ကိုအာရုံစိုက်ပြီးတော့လေ့လာကြမယ်ဟုတ်ပြီကျွန်တော်တို့အခုပထမအဆုံး URDF file ကိုဖန်တီးမယ်အဲ့တော့ my robot ဆိုတဲ့ package ထဲမှာ URDF ဆိုတဲ့ directory တစ်ခုဖန်တီးသူထဲမှာကျွန်တော် new file ဆိုပြီးတော့ပထမအဆုံး01-my first.urdf ဆိုပြီး URDF file တစ်ခုဖန်တီးမယ်เนาะတကယ်တော့ URDF က XML format ပါပဲအဲ့တော့ XML text လေးတွေတော့ရေးတတ်ဖို့လိုတာပေါ့เนาะဘာမှမခက်ပါဘူး text လေးတွေနဲ့အဖွင့်အပိတ်လေးတွေနဲ့ရေးတာပါပဲ 1.0 XML version 1.0 ကိုတုံးမယ်ဟုတ်ပြီဒီမှာ robot ဆို text လေးတစ်ခုရေးမယ် text ရေးတဲ့အချိန်မှာ name လို့လည်းပြီးလို့ရတယ် name က robot name ပေါ့နော် my first လို့ပဲနာမည်ပေးထားမယ်ပြီးရင်ဘာနဲ့စုံမလဲဆိုတော့ robot text နဲ့ပဲပြန်ပြီးတော့အဆုံးသတ်မှာဒါ XML language ပေါ့နော်ဟုတ်ပြီအဲ့မှာ robot ထဲမှာဘာရှိမလဲဆိုအခုတော့ robot မတိဆောက်ခင်မှာလောလောဆယ်physical link ပေါ့နော် link ဆိုတာမလှုပ်ရှားနိုင်တဲ့အစိတ်ပိုင်းတစ်ခုဖြစ်ပါတယ် motor actuator လိုမျိုးလှုပ်ရှားနိုင်တဲ့အစိတ်ပိုင်းမဟုတ်ဘူး physical drug to ပေါ့နော်အဲ့ကောင် link တစ်ခုဖန်တီးမယ် link ဖန်တီးတဲ့ text ကလည်း link ပါပဲเนาะအဲ့ link ကို name ပြီးလို့ရတယ် name တစ်ခုပြီးလိုက်မယ်เนาะ base link ပေါ့เนาะ base link ဆိုတာအများသောအားဖြင့်ဒီနာမည်အပြီးများပါတယ် robot မှာအောက်ဆုံးပိုင်းကเนาะကောင်းပေါ့ base link เนาะ that's ဟုတ်ပြီဒီမှာ XML မှန်တူတည်ဟုတ်ပြီbase link link ထဲမှာကျွန်တော်တို့ visual ပေါ်ပြမှုအတွက် visual text ရှိမယ် visual text ထဲမှာ geometry text ရှိမယ်เนาะ geometry ကသူကပုံစံလေးပေါ့เนาะဘာပုံစံလဲပေါ့အခုကျွန်တော် cylinder ကိုသုံးမယ်သူ့ရဲ့ length ကဘယ်လောက်ရှိမလဲဆိုတော့ 0.6 meter ရှိပြီးတော့သူ့ရဲ့ radius ကဘယ်လောက်ရှိမလဲဆိုတော့ 0.2 radian ရှိမယ်เนาะစမ်းကြည့်အောင်ဒါဆိုရင်အခု geometry ကိုပြန်ပိတ်လိုက်ပြီးပြီးရင် visual ကိုပြန်ပိတ်မယ် visual ပေါ့ okay ဒါက link လေးတစ်ခုပဲရှိတယ် mindfast ဆိုတဲ့ robot ရဲ့ URDF file မယ်နော်ဟုတ်ပြီသူ့ကိုကျွန်တော်တို့ဘာလုပ်မလဲဆိုတော့ launch လုပ်ကြည့်အောင်เนาะ launch လုပ်ကြည့်ဖို့အတွက်ဆိုလို့ရှိရင် launch directory တစ်ခုဖန်တီးမယ် launch သူ့ထဲမှာနောက်ထပ် file တစ်ခုဖန်တီးမယ်သူကဘာလဲဆိုတော့ display launch ပေါ့နော် displ လေးပါ display.launch.python ပေါ့နော်အဲ့တော့ကူးလိုက်မယ်ပြီးမှပဲရှင်းပြမယ်ဒီကောင်နော်သူ့ထဲကိုကျွန်တော်တို့ကဘာထည့်မလဲဆိုတော့ URDF file တစ်ခုကို import အနေနဲ့ထည့်ပေးမယ်အဲ့တော့သူ့ရဲ့ package name က URDF tutorial ဖြစ်နေတယ် URDF URDF เนาะ tutorial အဲ့တော့သူ့ကိုကျွန်တော်တို့ package name က my robot ဖြစ်เนาะ my robot ဆိုတဲ့ခါကျတော့အခု override လုပ်ကြည့်မယ်เนาะ override လုပ်မယ်ဆိုဒီကောင်မဟုတ်ဘူးဟုတ်ပြီဒီကောင်ကို replace လုပ်မယ် replace ဟုတ်ပြီကြော်သွားမယ်เนาะဒါပဲရှိတယ် okay အဲ့တော့ package ကိုရှာလို့ရအောင်ဒါ URDF tutorial patch เนาะဒီ my robot ဆိုတဲ့ package ရဲ့ file patch ပေါ့เนาะပြီးတော့သူ့ထဲက URDF directory ရဲ့ကျွန်တော်တို့ရဲ့ my first
.urdf ပေါ့နော်ဒါသူရှိတဲ့နေရာညွှန်းလာတာအမ Avis ကိုလည်းညွှန်းလာတာเนาะအဲ့တော့ Avis ညွှန်းလာတယ်ဆိုတော့ကျွန်တော် Avis file လည်းဖန်တီးလိုက်မယ် new folder vn set ပေါ့နော် Avis ကတော့ file ဖန်တီးလေးမရှိပါဘူးเนาะဟိုပါကိုယ့်ကိုပဲစေ့လိုက်တာပေါ့နော် urdf.rvn set ပေါ့နော် urdf.rvis control v เนาะဒီကောင်လည်းစေ့ပဲစေ့လိုက်တော့မယ်ဒီကောင်လည်း copy ပဲကူးလိုက်တော့မယ်เนาะ rvis ကတော့သူစေ့လိုက်တာနဲ့သူအချက်လက်တွေမှတ်ပေးမှာပါဟုတ်ပြီပြီးရင်ကျွန်တော်တို့ဒီ launch file ကို launch လုပ်မယ် launch လုပ်ရင်ဒီမှာရှိတဲ့ node 4ခုပေါ့နော် node 4ခု run သွားမယ် node 4ခုအကြောင်းပြီးမှရှင်းပြမယ်နော်အခုတော့ URDF ကိုပဲကျွန်တော်တို့အာရုံစိုက်လို့ရအောင်လို့ okay ဟုတ်ပြီဒါဆိုရင် run ကြည့်အောင် source install ကလို့ဆက်တော့ bash ကို source လုပ်မယ်ဒီ ROS2 launch my robot ထဲအောင်เนาะ my robot ထဲက launch ကတစ်ခုပဲရှိပါတယ် display.launch เนาะ display.launch အလုံးမလုပ်ဘူးဘာကြောင့်အလုံးမလုပ်ဘူးလို့ထင်တယ်လေဗျဘာကြောင့်အလုံးမလုပ်ဘူးလို့ထင်တယ်လဲဆိုတော့ကျွန်တော်တို့မှာ install directory မရှိသေးလို့ပါเนาะအဲ့တော့ install directory ကိုတွားပြီးတော့ဖြည့်ပေးမယ် cmake list ကိုတွား cmake list မှာ file package ရအောင်ပါနော်ဒါဆိုရင် image ရောလောင်ရော match ရော office ရော URDF ရော directory တွေပါကို install လုပ်မယ်လို့ပြောလိုက်ပြီ okay ရပြီ ROS2 ကတော့ဘယ်နောက်တစ်ခါထပ်လုပ်ပြီးတာမမှားပါဘူးနော်ခုံဘယ်image directory မရှိဘူးတဲ့ရတယ် image ကကျွန်တော်ကူတာများတော့ image directory ဖန်တီးပေးမယ် my robot ထဲမှာyes image bello me okay mesh mesh လည်းမရှိဘူးတဲ့ရတယ်အဲ့ဒါဆို mesh လည်းဖန်တီးပေးမယ်ဘယ်မှာokay ရပြီเนาะအဲ့ဆိုရင် launch ကြည့်အောင် ROS2 launch my robot package ထဲကဒီလိုဆိုတော့ display launch.python file ရှိတယ်ပြီးရင်ကျွန်တော်တို့ argument ထည့်ပေးမယ်အဲ့ launch file နဲ့အောင်เนาะ argument ထည့်ပေးမယ်ဆို argument က robot model ကိုထည့်ပေးမှာเนาะ model ကဘယ် model လဲဆိုကျွန်တော်တို့ဆွဲထားတဲ့ model ပဲအဲ့တော့ model ဆိုတော့ URDF ထဲက01 my first.urdf a joystick publisher GUI မတွေ့ဘူးတဲ့ရတယ်အဲ့ဒါဆို install လုပ်ပြီးမှာပေါ့နော် sudo apt install -y ROS handle joystick publisher GUI source bash rcu source ပြန်လုပ်မယ်ပြီးရင်နောက်တစ်ခါထပ် run okay အဲ့တော့တချို့ note တွေအလုံးမလုပ်ဘူးကြည့်အောင် URDF ထဲ01 my first URDF ကိုမတွေ့ဘူးတဲ့ဒါဆိုရင်ဘာဖြစ်နိုင်လဲဆိုတော့ my robot ထဲသွားလိုက်ပြီပေါ့နော်ဒီ command ကို run ကြည့်မယ်ဒီ file bash အောက်မှာ URDF ရှိတယ်လေ argument ထည့်တာဆိုတော့ file bash လွဲနေလို့ဖြစ်နိုင်တယ် okay ဒါဆိုရင်ကျွန်တော်တို့ဘာတက်လာပြီလဲဆိုတော့ Avis တက်လာတယ် Avis တက်ပြီးတော့ Avis မှာ df ရှုနေ global frame မှာတော့ frame က base link ပဲရှိသေးတယ်เนาะရှုနေဟုတ်ပြီအဲ့တော့ robot model ကို uncheck လုပ်လိုက်ရင် robot ပျောက်သွားမှာเนาะ global state တက်ဝင် no df data เนาะ df မရှိဘူးလို့ပြောနေ
okay နော်ဒါဆိုရင်ထားလိုက်ပါတော့ကျွန်တော်တို့ဆွဲလိုက်တဲ့ cylinder ကဒီထဲကိုရောက်လာပြီနော်ဒါပဲဒီကောင်ကို mouse နဲ့ zoom ချဲလို့ရတယ် click နှိပ်ပြီး drag လုပ်လို့ရတယ်ဒါက right click နဲ့ zoom ချဲလို့ရနော် okay ဒါဆိုရင် robot model ကမှန်မှန်ကန်ကန် server ပေါ်ရောက်ပြီးတော့ office ပေါ်မှာလာပြနေတာပေါ့နော် randomize center ဒါ joint state publisher GUI ဆွဲကောင်ဒီကောင်လေးပဲ joint state publisher အကြောင်းတော့မပြောသေးကျွန်တော် URDF ဆွဲတာလေ့ကျင့်အောင် okay ဗီဒီယိုသိရှိမှာဆိုလို့နောက်ဗီဒီယိုတစ်ခုမှတွေ့မယ်နော်